Okay, that's your unit 6 ka is about at work job satisfaction နဲ့ဒါဆိုအလုပ်ကဒီ job satisfaction နဲ့ပတ်သက်ပြီးတော့ပြောမှာပေါ့နော်ဒါဆိုရင် aspects of job satisfaction ဒါဆို job satisfaction aspects တွေ aspects ဆိုတာက it is part ဆိုတဲ့အဓိပ္ပာယ်သို့မဟုတ်အစိတ်အပိုင်းတွေ features တွေကို aspects လို့လည်းခေါ်လို့ရတယ်ပေါ့နော်ဒါဆိုရင် job satisfaction ဆိုတာကတကယ်ကဘာလဲပေါ့နော် what does job satisfaction mean အဲ့တော့ job satisfaction လို့ပြောလိုက်လို့ရှိရင်သူက it's a feeling that your job is worth doing and fulfills you အဲ့တော့ကိုယ့်ရဲ့အလုပ်ကနေမှကိုက job satisfaction ရတယ်ဆိုရင်ကိုယ့်ရဲ့အလုပ်ဒီ worth doing ဖြစ်တယ် worth doing ဆိုတာကလုပ်ရတာတဲ့နေပေါ့နော်အဲ့တော့ဒီအလုပ်ကိုလုပ်ရလို့နောင်တမရဘူးပေါ့နော် worth doing ဖြစ်တယ် and fulfills you အဲ့တော့ fulfills ဖြစ်တယ်ဆိုတာကိုယ်ကို mentally စိတ်ပိုင်းဆိုင်ရာအရာရော physically ခန္ဓာကိုယ်ပိုင်းဆိုင်ရာအရာရောကိုကဒီအလုပ်ကိုလုပ်ရလို့ comfortable ဖြစ်တယ်အဲ့တော့ fulfilling ဖြစ်တယ်လို့ခံစားရတယ်ဆိုရင်ကိုက job satisfaction ရတယ်လို့ပြောလို့ရတာပေါ့နော်Okay, that's really is it just having a pleasant workplace? That's your job satisfaction လို့ပြောလိုက်လို့ရှိရင် just having a pleasant workplace ပေါ့နော်ဒါဆိုရင် workplace ဆိုတာက is the place where you work ကိုအလုပ်လုပ်တဲ့ကိုရဲ့နေရာကိုရဲ့လုပ်ငန်းခွင်ကို workplace လို့ခေါ်တာအဲ့ဒီလုပ်ငန်းခွင်မှာ pleasant ဖြစ်ရုံပဲလားတဲ့အဲ့တော့လုပ်ငန်းခွင်ကတာယာရုံပဲလားပေါ့နော် or is it more than that အဲ့ဒါထက်ပိုသေးလားလို့သူကမေးထားပါတယ် and then can a run of the mill job be satisfying ဒါဆိုရင် run of a mill ဆိုတာက run of the mill ရဲ့အဓိပ္ပာယ်က ordinary ဖြစ်တာပုံမှန်ပဲတာမန်ပဲပေါ့နော် not special or exciting special ထူးဆန်းတာထူးခြားတာမရှိဘူး exciting စိတ်လှုပ်ရှားဖို့လည်းမကောင်းဘူးတမယိုးကြလုပ်ငန်းစဉ်လုပ်ငန်းတာဝန်ရှိရဲ့အလုပ်မျိုးကို run of the mill job လို့ခေါ်လို့ရတယ်ဒါဆိုရင်အဲ့လိုမျိုးပုံမှန်ပဲ ordinary ဖြစ်နေတဲ့ run of the mill job တွေက satisfying စိတ်ကြည်နက်စရာကောင်းပါမလားလို့သူကမေးထားတယ် and then some people are prepared to put up with a stressful or an unpleasant job ဒါဆိုသူတို့ကဒီတချို့လူတွေကကြတော့သူတို့က prepared လုပ်ထားတယ်ကြိုးပြီးပြင်ဆင်ထားတယ် to put up with that stressful or unpleasant job ဒါဆိုသူတို့ကသူတို့ရဲ့အလုပ်ကဒီ stressful ဖြစ်နေတယ်ဒါဆိုဖိအားတွေအရင်များနေပြီးတော့ unpleasant ဖြစ်နေလုံးဝမตายရတဲ့အလုပ်ကြီးဖြစ်နေရဆိုရင်တော့မ put up လုပ်ဖို့ရပြင်ဆင်ထားတယ် put up လုပ်တယ်ဆိုတာက put up with ဆိုတဲ့အဓိပ္ပာယ်က tolerant ပေါ့နော်အဲ့တော့တီးခံဖို့သူတို့က prepare လုပ်ထားတယ်သူတို့ကိုသူတို့ပြင်ဆင်ထားတယ်ဒါကိုပြောရှင်းတာဘာကြောင့်လဲဆိုရင် if it means short term financial reward အဲ့ဒီအလုပ်ကိုလုပ်လိုက်ရှင်အားဖြင့်သူကိုကပေါ့နော် short term financial reward ရမယ်ဆိုတဲ့အဓိပ္ပာယ်ကြောင့်မလို့သူတို့ကဒီလို stressful ဖြစ်တဲ့ unpleasant ဖြစ်တဲ့ job ကိုတော့မှတီးခံပြီးတော့လုပ်တယ်ဆိုတဲ့သဘောကိုပြောရှင်းတာအဲ့တော့ short term ဆိုတာက it is the opposite of long termဆိုရင် long term ရဲ့ဒီပြောရမယ်ဆိုရင်စန့်ကျင်ဘက်ပေါ့နော် short term ဆိုရင် immediate ဖြစ်တာရှင်းရှင်းလင်းလင်းကိုပဲ financial reward ရနိုင်တာ financial reward ဆိုတာက many gains ပေါ့နော်ကိုကmany မျိုးမျိုးမြင့်မြင့်ရနိုင်တာပေါ့နော်အရှိန်တိုလေးအတွင်းမှာ short term မှာပဲ financial reward ကောင်းကောင်းရနိုင်တယ်ဆိုရင် stressful ဖြစ်နေပါစေအောင်အဲ့ဒီအလုပ်ကို put up with ဖြစ်ဖို့တီးခံဖို့ရအတွက်လူတွေကသူတို့ကိုသူတို့ပြင်ဆင်ထားတယ်လို့ပြောရှင်တာဒါဆိုရင်နောက်တစ်ခုကဒီမှာဆိုရင် staff morale has been very low ဒါဆို staff တွေရဲ့ပေါ့နော်ဝန်ထမ်းတွေရဲ့ morale ဆိုတဲ့အဓိပ္ပာယ်က is the amount of confidence felt by a person or group အဲ့လူတစ်ယောက်သို့မဟုတ်အဖွဲ့တစ်ဖွဲ့ရဲ့ morale လို့ပြောလိုက်လို့ရှိရင်သူကသူတို့မှာရှိ confidence တွေယုံကြည်မှုတွေနောက်တစ်မျိုး enthusiasm ပေါ့နော်သူတို့ရဲ့တက်ကြွမှုတွေကို morale လို့ခေါ်တာဒါဆိုရင် staff တွေရဲ့ morale က has been very low အရန်ကိုမှနေနေတနည်းပြောရင်သူတို့မှာ confidence လည်းမရှိတော့ဘူး enthusiasm တက်ကြွမှုလည်းမရှိဘူးပေါ့နော်the company announced a freeze on pay rises အဲ့တော့ pay rises ဆိုတာကသူရဲ့ဒီလစာကိုပေါ့နော်လစာကိုတိုးတဲ့နှုန်းကို freeze လုပ်ထားတယ်တနည်းပြောလို့ရှိရင်ရက်ထားတယ်ပေါ့နော်လစာမတိုးပေးဘူးဆိုတဲ့သဘောမျိုး company က announce လုပ်ထားတယ်သူရဲ့ company ကအဲ့လိုကြေညာထားတဲ့အတွက်ကြောင့်မလို့ they are morale သူတို့ရဲ့ဒီ confidence တွေ enthusiasm တွေကတက်ကြွမှုမပါဘူးပေါ့နော်အဲ့တော့ကျဆင်းနေတယ်လို့သူကပြောရှင်းတာပါ and then နောက်တစ်ခုက our new manager is very keen to encourage teamwork to help us solve problemsအဲ့တော့ဒီမှာဆိုရင်သူ့ရဲ့ new manager အသစ်က very keen ဖြစ်တယ်ဆိုတာအရင်ကမှသဘောကျတယ်ပေါ့နော်အားပေးတယ်ဒီလိုသဘောကျတယ်ဆိုတော့သဘောမျိုး keen ဖြစ်တာ like ဖြစ်တာကိုနောက်တကယ် keen ဖြစ်တယ်လို့သုံးရတယ်ဒါဆိုရင်သူ့ရဲ့ new manager က very keen to encourage လုပ်တယ်ဆိုသူကတိုက်တွန်းပေး teamwork ကိုဒါဆိုအဖွဲ့လိုက်လှုပ်ဆောင်ရတာပေါ့နော် working together for a common purpose ဒါဆိုတူညီတဲ့ရည်ရွယ်ချက်တစ်ခုအတွက်အဖွဲ့လိုက်အတူတူလှုပ်ဆောင်နေတာကို teamwork လုပ်တယ်လို့ခေါ်လို့ရတယ်ဒါဆိုသူ့ရဲ့ new manager က teamwork ကိုသူက encourage လုပ်တယ်အားပေးတယ် to help us solve problems ပြဿနာဖြေရှင်းတဲ့အခါမှာပေါ့နော် teamwork လေးအသုံးချဖို့ရသူက encourage လုပ်တယ်အားပေးတယ်လို့သုံးထားပါတယ်နော်
Okay, so is job stability more motivating than an exciting high-risk career? အဲ့တော့ job stability ဆိုတာက not likely to change ပေါ့နော်အဲ့တော့ကိုယ့်ရဲ့အလုပ်ကတနည်းပြောလို့ရှိရင်တည်ငြိမ်နေပေါ့နော်ကိုယ့်ရဲ့ career ကကိုယ့်ရဲ့တက်မွေးဝမ်းကြောင်းကတည်ငြိမ်မှုရှိတယ်ဒါပေမဲ့တနည်းပြောလို့ရှိရင်ဒီနေ့စဉ်ပေါ့နော်တမယိုးရအလုပ်တွေနေပဲ job stability ဖြစ်တဲ့တည်ငြိမ်မှုရှိတယ်သူကတနည်းပြောလို့ရှိရင် difference ပေါ့နော်ဘာနဲ့ difference ဖြစ်လဲဆိုရင် motivating than and exciting စိတ်လှုပ်ရှားဖို့ကောင်းပြီးတော့ high risk career နဲ့တော့မတူဘူးပေါ့ high risk career ဆိုတာကကြောင့်သူ့ရဲ့အလုပ်ကသူ့ရဲ့တမွေးဝမ်းကြောင်းက high risk ဖြစ်တယ်ဒါဆိုစွန့်စားရတာတွေများတယ် and then exciting စိတ်လှုပ်ရှားတယ်တနည်းပြောလို့ရှိရင်သူ့မှာ challenge တွေနဲ့ပြည့်နေတယ်ပေါ့နော်အဲ့လို career ထက်စားလို့ရှိရင် job stability ဆိုတာကအလုပ်တည်ငြိမ်မှုရှိတဲ့အလုပ်အကိုင်ကပို့ပြီးတော့မှ motivating ပို့ပြီးတွန်းအားဖြစ်နိုင်သလားလို့သူကမေးထားတာဒါဆိုရင်နောက်တစ်ခုက after working in the first moving fashion industry for 6 years တဲ့ဒါဆိုရင်ဒီရဲ့ fashion industry မှာ6နှစ်တောင်မှအလုပ်လုပ်ပြီးရဲ့နောက်မှာဒါဆို fashion industry ကသူ describe လုပ်ထားတဲ့က fast moving ဖြစ်တယ်လို့ describe လုပ်တာအဲ့တော့တခုက fast moving ဖြစ်တယ်ဆိုရင်အဲ့ဒီမှာဖြစ်ပျက်နေတဲ့ကအရန်များတယ်ပေါ့အရန်မြန်တယ်ဘယ်လိုမျိုးလဲဆိုရင် fashion industry ဆိုတဲ့အတိုင်းသူကဒီမှာဒီ fashion နဲ့ပတ်သက်ပြီးတော့ trend တွေကလည်းအချိန်နဲ့အမျှပေါ့နော်အများကြီးပေါ်လာနေအဲ့ဒါတွေကိုအမိလိုက်ရတဲ့အတွက်ကြောင့်မလို့လုံးဝသူတို့လှုပ်ရှားရတယ်သူတို့ရဲ့အလုပ်ကအရန်မြန်နေပေါ့နော်တနည်းပြောရင် fast moving ဖြစ်တယ် fast paced ဖြစ်တယ်လို့လည်းပြောလို့ရတယ်အဲ့လိုမျိုး fast moving ဖြစ်တဲ့ fashion industry မှာ6နှစ်လောက်တာလုပ်ပြီးရဲ့နောက်မှာ some has decided to look for a career with a better work life balance ဒါဆိုရင်သူကနောက်ထပ် career တစ်ခုကို look for လုပ်ပါရှာဖို့ရဆုံးဖြတ်လိုက်တယ် that have a better work life balance ပေါ့နော်ဆိုတော့က fast moving ဖြစ်တယ်ဆိုရင်သူကတနည်းပြောရင်အလုပ်ကိုပဲအချိန်ပြည့်ဦးစားပေးနေရတယ်အဲ့ဒီအလုပ်က deadline တွေကိုမှီအောင်လို့ပေါ့နော်လောကလင်းလင်းမြင်မြန်နဲ့ဒီအလုပ်ထိမှာပဲ devote လုပ်ရနစ်မြုပ်နေရမျိုးပေါ့နော်ဒါဆိုရင်သူနဲ့သူကဘာကြောင့်နောက်ထပ်အလုပ်တစ်ခုရှာဖို့ဆုံးဖြတ်လဲဆိုရင် to have a better work life balance အဲ့ဆို work life balance ရဖို့ပေါ့နော် work life balance right the amount of time spent working compared to the amount of time spent doing things you enjoy ပေါ့ဒါဆိုအလုပ်လေလုပ်တယ်ကိုယ့်ရဲ့ဒီ life အတွက်ကိုယ့်ရဲ့ဒီဘဝမှာအရေးကြီးတဲ့အရာတွေဒါမှမဟုတ်လို့ရှိရင်ကိုယ်သဘောကျတဲ့ကိုယ် enjoy ဖြစ်တဲ့ဟာလေးအတွက်အချိန်ပေးနိုင်အောင်အလုပ်ကိုရောဒီလူနေမှုဘဝကိုရောပေါ့နော်သူတို့ရဲ့ဂျားထဲမှာ balance ဖြစ်အောင်အလုပ်ကြီးပဲဦးစားပေးတာမျိုးမဖြစ်အောင် work life balance ကောင်းကောင်းရှိရဲ့ career တစ်ခုအသက်မွေးဝမ်းကြောင်းတစ်ခုကိုသူကရှာဖို့ဆုံးဖြတ်လိုက်တယ်လို့ပြောထားတာเนาะခေဒါဆိုရင်နောက်တစ်ခုက Daniel's job in a dynamic new company is often challenging ဒါဆိုရင်သူက challenging but exciting ပေါ့နော်ဒါဆိုရင် dynamic company ဆိုတာက it is continuously developing သူ့ရဲ့ company ကdynamic ဖြစ်နေရလို့ပြောလို့ရှိရင် continuously developing ဖြစ်နေတာတဖြည်းဖြည်းပေါ့နော်သူကမနာမနေကိုမှ developing တိုးတက်နေတာပေါ့နော်တိုးတက်နေသူ့ရဲ့ဒီလုပ်ငန်းကဥမာတေးသေးလေးကနေပြောတဖြည်းဖြည်းနဲ့ developing ဖြစ်နေတာတိုးတက်လာနေတဲ့ company တစ်ခုမှာသူ့ရဲ့အလုပ်ကရှိရ so it is often challenging ဒါကြောင့်မလို့သူ့ရဲ့အလုပ်က challenging ဖြစ်တယ် challenging ဖြစ်တယ်ဆိုတာက high risk တော့ဖြစ်တယ်ဒါပေမဲ့positive အရာပေါ့နော်အဲ့တော့ challenge တွေများတယ်အဲ့လိုပဲ challenge တွေများပေမဲ့လို့ exciting လည်းဖြစ်တယ်စိတ်လှုပ်ရှားဖို့လည်းကောင်းတယ်ပေါ့နော်အခွင့်အလမ်းတွေလည်းများတယ်challenge တွေလည်းများတယ်ဒါပေမဲ့လို့ exciting လည်းဖြစ်တယ်လို့သူကသုံးထားပါတယ်အဲ့ဆိုလို့ရှိရင်နောက်တစ်ခုက Chloe is demotivated in her current job following recent changes in the finance sector ဒါဆိုရင်တယောက်က demotivated ဖြစ်နေပြီသူ့မှာသူ့ရဲ့ in her current job ဆိုသူ့ရဲ့အခုလက်ရှိအလုပ်မှာသူက demotivated ဖြစ်နေတယ် demotivated ဖြစ်တယ်ဆိုရင် feeling less enthusiastic about work ပေါ့နော်အလုပ်လုပ်ရမှာနဲ့ပတ်သက်ပြီးတော့ပုံမှန်ထက်အရင်ကားလောက်ကိုက enthusiastic မဖြစ်တော့တက်ကြွမှုမရှိတော့ less enthusiastic ဖြစ်လာပေါ့နော်ဒါမျိုးဖြစ်တယ်ဆိုရင် demotivated ဖြစ်တယ်လို့ခေါ်လို့ရတယ်ဒါဆိုသူကသူ့ရဲ့ current job အခုလက်ရှိအလုပ်မှာဆိုရင် demotivated ဖြစ်လာပြီတက်ကြွမှုမရှိတော့စိတ်ပါဝင်စားမှုမရှိတော့ဘူးfollowing recent changes in the finance sector ဒါဆိုရင်ဘာကြောင့်လဲဆိုရင် following recent changes in the finance sector အဲ့တော့ finance sector ဆိုရင်ဒီငွေကြေးဘက်ကပေါ့နော်အပိုင်းနေ sector ဆိုတာကအပိုင်းကိုခေါ်တာ finance sector ဘက်ကအပြောင်းလဲတွေကြောင့်မို့သူ့ရဲ့ current job မှာ Chloe က feeling less enthusiastic ဖြစ်လာတယ် demotivated ဖြစ်လာတယ်လို့သူကသုံးထားတာပေါ့နော်ခေဒါဆိုရင် she is looking to work in or seeking a career in something more creative like marketing ပေါ့နော်ဒါဆိုသူကပို့ပြီးတော့မှ creative ဖြစ်တဲ့ဒီအလုပ်ပေါ့နော် creative ဖြစ်တဲ့ဆိုတီထွင်ဖန်တီးမှုတွေကိုရှာပြလို့ရတဲ့အလုပ်မှာ for example marketing ပေါ့နော် marketing လိုမျိုးစိတ်ကူးစိတ်သန်းတွေကိုရှာပြလို့ရတဲ့ career တစ်ခုခုကို looking to work in ဆိုတာက
to လို့ပြောရလို့ရှိရင်သူရဲ့အဓိပ္ပာယ်ကကိုကဒီ interested ပေါ့နော် planned ရှိ consider လုပ်နေ look to ဆိုရှင်တခုခုလုပ်ဖို့ရစဉ်းစားနေ consider လုပ်နေအစီအစဉ်ရှာနေဆိုတဲ့သဘောမျိုးအဲဆိုသူက looking to work in something more creative ပိုပြီး creative ဖြစ်တဲ့ job တစ်ခုမှာအလုပ်ဝင်ဖို့ရ looking to လုပ်နေတယ်စဉ်းစားနေ plan ရှာနေဆိုတဲ့သဘောသုံးလို့ရတယ် or နောက်တစ်မျိုး seeking a career in something more creative seeking ကကျတော့တွေးရုံမှမဟုတ်တော့သူတကယ်ကိုလက်တွေ့လိုက်ရှာနေပြီအလုပ်ရှာနေပြီပေါ့နော် seeking a career in something more creative like marketing လိုမျိုး creative ဖြစ်တဲ့နယ်ပယ်မှာသူက career တစ်ခုအသက်ဝေးဝမ်းကြောင်းတစ်ခုကို seek လုပ်နေပြီရှာဖွေနေပြီလို့သူကသုံးထားတာနော်ဖြစ်တာဆိုရင် language help လေးကthe text has some words with similar meanings connected to a work ဒါဆိုရင်အလုံးနဲ့ connect ဖြစ်နေချိတ်ဆက်နေတဲ့ similar meanings အတိတ်ပဲစင်တူရှိရဲ့ဒီပေါ့နော်စလုံးလေးရှိရဲ့အတိတ်ပဲစင်တာချက်ခက်စစ်စစ်ဖြစ်တဲ့စလုံးလေးရှိရပါတော့ဒီမှာဆိုရင် it's a good idea to learn them in pairs ဒါဆိုသူတို့ကိုအတွဲလိုက်မှတ်ထားတာပို့ပြီးတော့ကောင်းနေပေါ့နော် for example first moving and dynamic ဒါဆိုရင် first moving နဲ့ dynamic ဆိုရင်သူတို့က industry နောက်တစ်ခုကဒီလုပ်ငန်းတွေပေါ့နော် industry နောက်တစ်ခုက profession တွေအလုပ်ကိုင်းတွေကို describe လုပ်တဲ့အခါမှာဒီစလုံးလေးတွေနဲ့တွဲသုံးလို့ရတယ် dynamic ဖြစ်တယ်ဆိုရင်လေအဲ့ဒီရဲ့ job ဖြစ်စေအဲ့ဒီရဲ့ company ကဖြစ်စေ industry ကဖြစ်စေ continuously developing ဖြစ်နေတာသူကတဖြည်းဖြည်းပေါ့နော်တဖြည်းဖြည်းဆိုတာမရက်မနာကိုပဲတိုးတက်လာနေရဲဆိုတဲ့သဘောသုံးရှင်နေဆိုရင် dynamic ဖြစ်တယ်လို့သုံးလို့ရတယ် first moving ဆိုရင်လည်းသူက industry နောက်တစ်ခုက profession တွေကိုdescribe လုပ်တဲ့အခါမှာ first moving ကိုသုံးလို့ရတယ်သူရဲ့အဓိပ္ပာယ်ကကြောင့်အကုန်လုံးကအရှိန်နဲ့ဖြစ်ပြနေတာပေါ့နော်အဲ့ဒီရဲ့ industry ကဥပမာ fashion industry လိုမျိုးအဲ့ဒီမှာအလုပ်လုပ်မယ်ဆိုရှင်ကိုကအမြဲအငြိမ်မဲနေလို့မရဘူးပေါ့နော်အကုန်လုံးနဲ့ up to date ဖြစ်နေအောင် like နေအောင်ကိုက fast moving ဖြစ်နေရမယ်အဲ့လိုမျိုး professions တွေအဲ့လို industry တွေနဲ့describe လုပ်တဲ့အခါမှာ dynamic တို့ fast moving တို့ဆိုတာကတွဲပြီးသုံးလို့ရတယ်ဆို similarity လေးရှိရပေါ့နော် and then နောက်တစ်ခုကseeking a career in and looking to work in အဲ့တော့သူတို့ကအတိတ်တွေကလုံးဝကြီးတူညီနေရတော့မဟုတ်ဘူးဒါပေမဲ့လို့တွဲပြီးသုံးလို့ရတဲ့နေရာလေးတွေခက်စင်ဖြစ်နေရပေါ့နော်ဥပမာဆိုရင် seeking a career in ဆိုရင်သူရဲ့အတိတ်တွေကအလုပ်ကိုရှာဖွေနေရ seek လုပ်နေဆိုရှာဖွေနေရဆိုတော့သူကဒီမှာဆို seeking a career ဆိုတော့တဝင်းဝမ်းကြောက်တစ်ခုရှာဖွေနေရ in ပေါ့နော်ဘယ်နေရာမှာလဲဘယ်marketing မှာလား maybe ဘယ် field မှာလဲပေါ့နော်ဒီလိုတစ်ခုခုတွဲပြီးသုံးရဲနောက်ထပ် look to ကကြတော့သူဒီတစ်ခုခု consider လုပ်တွေးနေရတော့မဟုတ် plan ချနေရပေါ့နော်စီစဉ်ချနေရမျိုးဆိုရင် look to လို့သုံးရဥပမာဆိုရင် looking to work in အဲ့တော့ဘယ် fields မှာဘယ်နယ်ပယ်မှာအလုပ်လုပ်ဖို့ consider လုပ်နေရတွေးတောနေရတော့မဟုတ် plan ချနေရဆိုရင် look to လို့သုံးရအဲ့တော့တစ်ခုလေးမှတ်ဖို့လိုတာက look to က look for နဲ့ difference ဖြစ်ပါတယ် look to လို့သုံးရလို့ရှိရင် consider ဖြစ်နေရစဉ်းစားနေရ plan ချနေဆိုတဲ့ပေါ့ looking for ကတော့ဆောနက seek လေးနဲ့တူရ seek တို့ look for လို့ကရှာဖွေရဲဆိုတဲ့ပေါ့ seeking a career looking for a career ဆိုရင် career တစ်ခုကိုရှာဖွေနေရဲပေါ့နော်ဒီလိုလေးသုံးလို့ရပါတယ်ဒါကိုပြောချင်တာနော်Okay, that's a share the session be maro expressions with working life. As a working life ne alone but the expressions day. Okay, so in many countries, women are allowed maternity leave and men paternity leave. Soနိုင်ငံတော်များများမှာဆိုလို့ရှိရင်ပေါ့နော်အမျိုးသမီးတွေက maternity leave ရတယ်ဆိုတော့ they are allowed သူတို့ကခွင့်ပြုချက်ရတယ်ဘာအတွက်လဲဆိုရင် maternity leave အတွက်ပေါ့နော်မိဖွာခွင့် maternity leave ရမယ်အမေအမျိုးသားတွေကကျတော့ paternity leave အဲ့တော့ကလေးဆောက်ရှောက်ခွင့်ရတယ်ပေါ့နော် so they are having a baby ပေါ့တော့ especially if they are having a baby ကလေးမွေးတဲ့အခါမှာမိဘတွေကဒီအမေဆိုလို့ရှိရင်မွေးဖွာခွင့်ရတယ်အဖေဆိုလို့ရှိရင်ကလေးဆောက်ရှောက်ခွင့်ရတယ် so if they adopt a child တကယ်လို့သူတို့ကကလေးတစ်ယောက်ကိုဒီမှာဆိုရင်adopt လုပ်မယ်ဆိုလို့ရှင် adopt လုပ်တယ်ဆိုတော့မွေးစားတာကိုပြောတာပေါ့နော်ကလေးတစ်ယောက်ကိုမွေးစားမယ်ဆိုရင် they may have a right to adoption leave အဲ့တော့သူတို့ကမွေးစားတဲ့အခါမှာခွင့်ရတယ်ပေါ့နော် adoption leave ဆိုတာရတယ် so it's especially a time away from work to prepare for and look after a new baby or adopted childအဲ့တော့ adoption leave ဆိုတာကဒီကိုကနေပြီးမှ adopted လုပ်လိုက်တဲ့မွေးစားလိုက်တဲ့ကလေးကို look after လုပ်ဖို့စောင့်ရှောက်ဖို့ပေါ့ဒါမှမဟုတ်အဲ့ဒီကလေးအစ်စ်ပေါ့နော်အစ်စ်ဝင်လာမယ့်ကလေးတွေ to prepare ပေါ့ကြိုတင်ပြင်ဆင်ဖို့အချိန်ခဏလောက်ရတယ်ပေါ့နော်အဲ့တော့ခွင့်ပေးတယ်အဲ့လိုခွင့်ကို adoption leave လို့ခေါ်ပါတယ် and then what perks or extra benefits do you get in your job so extra benefits ဆိုတာက salary အပြင်ကိုမှ extra things apart from your salary ပေါ့နော်ကိုယ့်ရဲ့လစာအပြင်မှာတခြားရတဲ့အပို့ပေါ့နော်အပို့အကျိုးခံစား권နေပေါ့ဒါကို extra benefits လို့ခေါ်လို့ရတယ်လို့ in other words we can say perks လို့လည်းခေါ်လို့ရတယ်
So for example like a car or health insurance ပေါ့နော်လာစားပြင်ကိုကားလေးသုံးလို့ရတာမျိုး or ဒါမှမဟုတ်ရှင်ကျန်းမာရေး insurance ကအာမခံပေါ့နော်ကျန်းမာရေးအာမခံလေးရတာမျိုးပေါ့ so we can call these extra benefits လို့ခေါ်လို့ရတယ် or in other words we can say perks လို့လည်းခေါ်လို့ရပါတယ် okay so what's your holiday entitlement I get 4 weeks a year so if holiday entitlement means number of days you have the right to take as holiday အဲ့တော့ the number of days ဆိုတာကိုအနေနဲ့ပေါ့နော် you have the right ဆိုတာကိုအနေနဲ့ခွင့်ရရတယ်ကိုအနေနဲ့ဒီမှာဆို number of days ခွင့်ယူခွင့်ရတယ်ပေါ့နော် as holiday အနေနဲ့အားလည်းရရတယ် number အရေးအတွက်ပေါ့နော်အဲ့တော့ရက်အရေးအတွက်ပေါ့ဒါဆိုရင် holiday entitlement လို့ခေါ်တာ entitlement ဆိုတာရပိုင်ခွင့်ကိုပြောတာ holiday entitlement ဆိုရှင်ကိုအနေနဲ့ holiday အားလည်းရယူပိုင်ခွင့်ပေါ့နော်ဘယ်နည်းရရတယ်လဲဘာလို့လဲမေးထား so I get 4 weeks a year ဒါဆိုတစ်နှစ်မှာငါက4ပတ်လောက် you get your holiday ပေါ့နော်အားလည်းရပါတယ်လို့သူကပြောထားတယ် and then do you get regular salary increments each year ဒါဆိုမင်းကနှစ်တိုင်း salary increments တွေရလားလို့မေးထားတယ် salary increments ဆိုတာက increments ရဲ့အဓိပ္ပာယ်ဒီ increases အဲ့တော့မြင့်တက်တာကိုပြောတာတနည်းပြောရင်လစာတိုးပေးလားပေါ့နော် salary increments အဲ့တော့ပုံမှန်လစာတိုးပေးရလားလို့သူကမေးတယ် increments or rises ပေါ့နော် formal ရတော့မယ်ဆိုရှင်သုံးလို့ရတယ် so do you get performance related pay rises အဲ့တော့ salary increasement အပြင်ကိုမင်းက performance related pay rises တွေရောရလားအဲ့တော့ performance related pay rises ဆိုတာကကိုယ့်ရဲ့ဒီအလုပ်ပေါ်မှာကိုကဘယ်လိုမျိုးပေါ့နော်ကောင်းကောင်းမွန်မွန်ဘယ်လို performance တွေနဲ့လုပ်နေလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့လစာကိုတိုးပြီးတာကိုပြောတာ performance related pay rises mean depending on how well you do your job ပေါ့နော်ကိုလုပ်ရမယ့်အလုပ်မှာဘယ်လောက်ကောင်းအောင်လုပ်နေလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ဒီ bonus တော့မဟုတ် pay rises ပေါ့နော်လစာတွေတိုးပြီးတာမျိုးပြောတာ so and then another one is do you get an annual bonus အဲ့မင်းကနှစ်စဉ် bonus ရောရလာတဲ့ annual ဆိုတာက yearly လို့ပြောတာပါနော် once a year တစ်နှစ်တစ်ကြိမ်ပေါ့နော် annual လို့သုံးတာ bonus ဆိုတာက extra money ပေါ့နော်အဲ့တော့ပို့ပေးတဲ့ပတ်စံလစာပြင်ကိုမှထပ်ဆောင်ပြီးတော့မှ extra ပေးတဲ့ money ကို bonus လို့ခေါ်လို့ရတယ် so that's when do you get an annual bonus mean annual bonus တခုရလားပေါ့နော်သူက it's like usually based on good performance ပေါ့နော်သူရဲ့တနည်းပြောမယ်ဆိုတော့ performance related ပါပဲ performance related ဆိုတာကသူကအလုံးမှာတေချာကြိုးစားရဲသူရဲ့ performance ကောင်းနေဆိုလို့ရှိရင်နှစ်ကုန်ဆိုလို့ရှိရင် performance အတွက်သူက bonus ပေးတယ်ဒါကို annual bonus လို့ခေါ်တာပါเนาะဒီမှာဆိုရင်တော့ okay and then most people think they are overworked and underpaid အဲ့တော့လူတော်တော်များများထင်ကြတာသူတို့က overworked ဆိုတာအရန်ကုန်မှာလုံးတင်လုံးထိုက်တာတဲ့ပို့ပြီးတော့မှလုပ်ရတယ် and underpaid ဆိုတာသူတို့ရတင်ရထိုက်တာတဲ့ရှော့ပြီးတော့မှရတယ်ဆိုတာသုံးလို့လေသူကဒီလိုလေးတွဲပြီးတော့သုံးလို့ရှိရင် you're overworked and underpaid ဆိုပြီးတော့မှတွဲသုံးလို့ရှိရင် so it's often said together as an informal ပေါ့နော် or humorous fixed expressions ပေါ့သူကတော့နည်းနည်းဟာတာဘက်ကိုတွားတဲ့ expression အမျိုးအစားတစ်မျိုးပဲဒီလိုလေးတွဲပြီးတော့မှသုံးတဲ့ expression မျိုးပေါ့နော် overworked and underpaid ဒါဆိုရင်တော့အလုပ်ကတော့အရင်လုပ်ရပြီးတော့မှရရလာစားတော့ထိုက်တင်တယ်လို့မရဘူးဆိုရဲအတိတ်ပဲ is kind of humorous ပေါ့နည်းနည်းဟာတာညင်ဟာတာအတိတ်ပဲလေးပါတယ်ပေါ့နော်ဒီမှာဆိုရင်တော့တနည်းပြောရင်လောင်တဲ့သဘောပဲပေါ့နော်ဒီမှာဆို okay and then because of the recession အဲ့တော့စီးပွားရေးကျဆင်းမှုကြောင့်မလို့ the company announced that there will have to be voluntary or compulsory redundancies so voluntary redundancies to compulsory redundancy လို့ဆိုတာက redundancy ရဲ့အဓိပ္ပာယ်က people losing their job ပါအဲ့တော့အလုံးမှာပေါ့နော်သူကဝန်ထမ်းလျှော့ချတာ redundancy လုပ်တယ်လို့ခေါ်တယ် voluntary redundancy ဆိုတာကလည်းကိုယ်တိုင်ဒီရဲ့အလုံးမှာ losing your job ပဲပေါ့နော်အလုပ်ကနေပြီးတော့ထွက်ရတာဘာလို့လဲဆိုတော့ maybe because of a recession ဒီမှာတော့စီးပွားရေးကျဆင်းနေအောင်မလို့ဝန်ထမ်းအင်အားအများကြီးကိုပေးနိုင်ွယ် salary လုံလောက် fund မရှိလို့ရန်ပုံငွေမရှိလို့ပေါ့ဒီလိုရှင်ဒီမှာ you have to do voluntary redundancies လုပ်ဖို့လုပ်မယ် or ဒါမှမဟုတ်လို့ရှိရင် compulsory redundancies တွေလုပ်ဖို့လုပ်မယ် compulsory ဆိုတာကမလုပ်မနေရမဖြစ်မနေရလို့ပြောတာမလုပ်မနေရဝန်ထမ်းတွေရှော့ချဖို့လုပ်တယ်ပေါ့နော် so that means you have no choice ပေါ့အဲ့တော့ကိုမှရွေးချယ်စရာမရှိhaving no choice ပေါ့နော် compulsory လို့ပြောလိုက်လို့ရှိရင် voluntary redundancy ကတော့by offering to do so အဲ့တော့မင်းကနေပြီးတော့မင်းကိုယ်တိုင်ကိုမှ offer လုပ်လိုက်တယ်အဲ့ဒါဆိုငါအလုပ်ကနေပြီးတော့မှထွက်ရတော့မယ်ပေါ့ဘာလို့လဲဆိုဒီအလုပ်မှာဝန်ထမ်းအများကြီးကိုထောက်ပံ့ပေးနိုင် funds မရှိတော့လို့ပေါ့နော်ဒီလိုအဓိပ္ပာယ်မျိုးလေ voluntary ကတော့ကိုယ်တိုင်စိတ်လိုလက်ရ offer ပေးတာမျိုး compulsory ကတော့ having no choice ပေါ့ကိုယ်မှတခြားရွေးချယ်စရာမရှိတော့လို့တရားပေါ့အလုပ်ကနေပြီးတော့မှချော့ချခင်လိုက်ရတာမျိုးဆိုရင် compulsory redundancies လို့သုံးလို့ရပါတယ်
And then during the strikeဆိုတာဆန္ဒပြတာကိုခေါ်တာပေါ့နော်ဆန္ဒပြတဲ့အချိန်မှာ the airport managed to continue running with a skeleton staff of volunteers so the minimum number of workers needed to keep operating ဒါဆိုရင် during the strike ဆန္ဒပြတဲ့အချိန်အတွင်းမှာဆိုရှင်လေယာဉ်ကွင်းကပေါ့နော် airport က manage to continue running အဲ့တော့သူရဲ့ daily operations တွေပေါ့နော်နေ့စဉ်လုပ်ရတဲ့လုပ်ငန်းဆောင်တာတွေဘယ်လိုမျိုးဆက်ပြီး run ရလဲဆိုရင် with a skeleton staff of volunteersအဲ့တော့ volunteers တွေနဲ့ဖွဲ့စည်းထားတဲ့ skeleton staff နဲ့ဆိုင်တယ် skeleton ဆိုတာက skeleton staff ရဲ့အဓိပ္ပာယ်က the minimum number of workers ပေါ့နော်ဝန်ထမ်းအရေအတွက်အနည်းဆုံးပဲ just to needed to keep operating ပေါ့နော်အဲ့တော့ဒီအလုံးမှာနေ့စဉ်တာဝန်တွေအတွက်လိုအပ်တဲ့မရှိမဖြစ်ပေါ့နော်တာဝန်ရှိမဖြစ်အလိုအပ်ဆုံးအနည်းဆုံးဝန်ထမ်းပမာဏကို skeleton staff လို့ခေါ်တာအဲ့တော့ပြောရမယ်ဆိုရင်ဝန်ထမ်းပမာဏကဒီလောက်နည်းနည်းလေးနဲ့ဆိုရင်အရင်ကြီး efficient မဖြစ်ဘူးဒါပေမဲ့လို့ဒါတွေကမရှိမဖြစ်ရှိတဲ့လောက်ပဲပေါ့နော်အနည်းဆုံးဝန်ထမ်းပမာဏနဲ့ပဲဒါကိုမဖြစ်ဖြစ်အောင်ဆက်ပြီးတော့မှ run နေရတယ်ဆိုတဲ့ပုံမျိုးပြောတာဘာလို့လဲဆိုဝန်ထမ်းတော်တော်များများက during the strike ဆန္ဒပြတဲ့အချိန်မှာပါသွားပြီမလို့ပေါ့နော်အဲ့တော့ DS skeleton staff တွေကလည်း volunteers တွေပါပဲ။ဒီသူတို့သဘောနဲ့သူတို့လာပြောမှာ volunteer လုပ်ပြီးဝန်ထမ်းအဖွဲ့ပဲပေါ့နော် skeleton staff တွေပဲရှိပါတယ်။ Okay, and then the people on the interview panel at the last job I applied for were so unfriendly that I got very nervous. ဒါဆိုရင် the people on the interview panel ဆိုတာက the group of people interviewing someone for a job တော့တယောက်ယောက်ကို interview ရဲ့အခါမှာပေါ့နော်သူကတယောက်ထဲကနေပဲ interview ရရှိမယ်အဖွဲ့လိုက် interview ရရှိမယ်အဖွဲ့လိုက်ဆိုတာအဲ့ဒီအဖွဲ့တစ်ခုလုံးဟို interview panel လို့ခေါ်တာ interview ရဲ့လူအဖွဲ့ပေါ့နော် group ပေါ့ဒီလိုအဓိပ္ပာယ်မျိုးပါအဲ့တော့ interview panel မှာပါတယ်လူတွေတော်တော်များများက at the last job I applied for ဒါဆိုသူအရင်တော့ကသူရှောက်ခဲ့တဲ့အလုပ်မှာသူဒီအဲ့အလုပ်မှာရှိရဲ့ interview panel interview ရဲ့လူတွေက so they were so unfriendly အရန်ကမှခေါ်ရမှုမရှိဘူး that I got very nervous ဒါကြောင့်မို့သူကအရန်ကိုမှထိတ်လန့်နေခဲ့တာပါလို့သူဒီမှာပြောထားပါတယ်နော် Okay ဒါဆိုရင် exercise တွေကိုသွားပါမယ် 6.1 က rewrite these sentences by using words and phrases from the opposite page instead of the underlined words ပေါ့နော် Okay ဒါဆိုရင်သူကဒီမှာ underline လုပ်ထားတဲ့စလုံးတွေကိုပြန်ပြီးတော့မှစောနက page မှာတွေ့ခဲ့တဲ့စလုံးအသစ်တွေပေါ့နော် expressions တွေ phrases တွေကိုအစားထိုးပြီးတော့မှစာကြောင်းတွေကိုပြင်ရေးပေးရပါမယ် Okay အဲ့တော့ဒီမှာပထမတစ်ခုကဒီမှာဆိုရင် number 1မှာသူပေးထားတယ် Do you enjoy working as a part of a team ပေါ့နော် working as part of a team ဒါဆိုရင်အသင်းအဖွဲ့တွေနဲ့အလုပ်တူတူလုပ်ရှင်လားပေါ့နော်ဒီလိုမျိုးမေးတာအဲ့တော့ working as part of a team ကိုဒီရှယ်တို့ကနောက်တစ်မျိုးဘယ်လိုပြောလို့ရသေးလဲဆိုရင် Do you enjoy teamwork လို့တစ်လုံးနဲ့ပြောလို့ရပါတယ် Do you enjoy teamwork ဒါဆိုရင်အသင်းအဖွဲ့နဲ့အလုပ်လုပ်တယ်ဆိုတဲ့အဓိပ္ပာယ်ပါပဲเนาะ Okay and then so number 2 right I don't think that earning a lot of money is the key to job satisfaction ဒါဆိုရင် job satisfaction ဆိုတာကအလုံးမှာစိတ်ကျေနပ်မှုရဖို့ရအတွက်ဆိုလို့ရှိရင် earning a lot of money ပတ်စံအများကြီးချနိုင်မှုက is the key ပေါ့နော် key ဖြစ်တယ်အရေးကြီးအချက်ဖြစ်တယ်လို့တော့ I don't think ငါမထင်ပါဘူးလို့သူကပြောထားဒါဆိုရင်ဒီ share ဒီမှာ earning a lot of money ကိုနောက်တစ်မျိုးဘယ်လိုလေးပြောလို့ရမလဲဆိုရင် it is we can say financial reward ပေါ့နော် financial reward ဒါဆိုလို့ရှိရင် financially အရာဒီမှာဆိုကောင်းမှုပတ်စံအများကြီးရဖို့က it's not the key to job satisfaction ဆိုတဲ့အဓိပ္ပာယ်ပေါ့နော် okay ဒါဆို number 3လေးရှိပါမယ် would you feel nervous giving a presentation to a group of people at interview ဒါဆိုရင် interview မှာကိုယ့်ကို interview မိမယ်အဖွဲ့ဒါဆိုရင်အဖွဲ့တစ်ဖွဲ့ကိုဘယ်လိုခေါ်ရလဲဆိုရင် we can call that so we call that an interview panel right an interview panel လို့သုံးလို့ရပါတယ် okay interview panel ပါနော်ဒီလိုလေးကိုကပြောလို့ရပါမယ်ဒါဆိုကိုယ့်ကို interview မှာ interview မဲ့သူပေါ့နော် interview panel လေးရှိမယ်Okay, and then also in number 4 label so sales staff are often paid extra money each year when they perform well ပေါ့နော်သူတို့တွေဒါကောင်းကောင်း performance ကောင်းကောင်းလုပ်နိုင်တယ်ဆိုလို့ရှိရင်သူတို့ကနှစ်တိုင်း each year နှစ်တိုင်း extra money ပတ်စံအပိုရတယ်လို့သူကပြောထားတယ်ဒီနေ့ပြောရလစာအပြင်ပေါ်မှာထပ်ပြီးတော့မှအပိုဆောင်ရသေးတယ် so we call that bonus ပေါ့နော် bonus လို့ခေါ်တာ bonus ကမှသူက each year နှစ်တိုင်းပေးတာ so we call that annual bonus right so it is an annual bonus. Okay.
So in 6.2 level find expressions on the opposite page which mean the opposite of the underlined words or phrases. So in toအခုမြင်သားထားတဲ့စလုံးတွေရဲ့ opposites ပေါ့နော် opposite အဓိပ္ပာယ်ရတဲ့စလုံးတွေကိုရှာပြီးရောဖြည့်ပေးရမှာပါဒီမှာဆိုရင်တော့ Okay ပထမတစ်ခုက a very useful unusual and exciting job အရန်ကိုမှ unusual ထူးခြားပြီးတော့မှာပေါ့နော် exciting အရန်ကိုမှစိတ်ဝင်စားစရာကောင်းတဲ့စိတ်လှုပ်ရှားစရာကောင်းတဲ့အလုပ်မျိုးပေါ့ဒါဆိုရင်တော့သူနဲ့ဆန့်ကျင်ဘက် unusual လည်းမဖြစ်ဘူးပုံမှန်ပဲတာမန်ပဲစိတ်လှုပ်ရှားဖို့လည်းမကောင်းဘူးပေါ့ဒီလိုအလုပ်မျိုးကိုပြောချင်တယ်ဆိုရင်ဒီမှာဗာလေးဖြည့်လို့ရမယ် so it's like an expression ပေါ့နော် expression လေးတစ်ခုဖြည့်ရမယ် so it is a run off the mill job right run off the mill ပေါ့နော်ဒါဆိုရင်သူရဲ့အဓိပ္ပာယ်ဒီအရန်ကိုမှစိတ်လှုပ်ရှားဖို့မကောင်းပုံမှန်ပဲပေါ့နော်သူရဲ့ job ကပေါ့နော် we can say so run off the mill job And then number 2, a person who is highly motivated ဒါဆိုသူကအရင်က highly motivated ဆိုသူမှာဒီတခုခုပေါ့နော်အလုပ်ကိုစူးစမ်းဖို့အများနဲ့ motivated ဖြစ်နေပေါ့နော်ဒါဆိုသူကအရင်ကမှဘာဖြစ်တဲ့သူလဲအဲ့တော့သူနဲ့ဆန့်ကျင်ဘက် motivated ဖြစ်တယ်ဆိုလုံးဝတက်ကြွပြီးတော့မှခွန်အားတွေပြည့်နေတဲ့သူနဲ့ဆန့်ကျင်ဘက်ဆို we can say a motivated right demotivated ပေါ့နော် demotivated ဆိုရှင်တော့စိတ်အားတက်ကြွမှုမရှိဘူးပေါ့နော်အဲ့တော့ဘလို့ motivation မှမရှိနေတဲ့သူမျိုးပေါ့နော်အဲ့တော့အလုပ်တစ်ခုမစူးစမ်းခြင်းဘူးပေါ့နော် demotivated ဖြစ်နေတဲ့ person တယောက် and then a rather static and slow moving profession အဲ့တော့ static ဆိုတာက not moving or changing ဆိုတဲ့ kind of steady ဖြစ်တာ steady ဆိုတော့လုံးဝတည်ငြိမ်နေဘာမှအပြောင်းလဲရလို့တိတ်မရှိဘူးပေါ့နော် static ဖြစ်တယ် and then slow moving ဆိုတာအဲ့မှာဟိုကဒီနေ့ပဲတခုမှလောက်ရတဲ့အလုပ်တွေကအဲ့လိုအရင်မမြင်ဘူးပေါ့နော် working phase ကအရင်မမြင်ဘူးဖြည်းဖြည်းပဲလုပ်ဆရာရှိရလေးဖြည်းဖြည်းနဲ့အေးအေးဆေးဆေးပဲလုပ်သွားလို့ရတယ်ဒါဆိုရင် slow moving လို့ပြောရှင်တာဒါဆိုရင် static and slow moving နဲ့ဆန့်ကျင်ဘက်ဘယ်လိုအလုပ်မျိုးရှိမလဲဆိုရင် we get that dynamic profession right dynamic ဆိုရှင်တော့အလုပ်က kind of challenging လည်းဖြစ်တယ် steady လည်းမဖြစ်ဘူးပေါ့နော်ပြီးလို့ရှိရင် fast moving ဖြစ်တယ်ဆိုတော့ဆောနာကပြောသူဒီအလုပ်ကိုလုပ်မယ်ဆိုရှင် deadline တွေကိုအချိန်နဲ့တပြေးညီမှီအောင်ပေါ့နော်အမြဲဆက်ပေါ့အေးစစ်စစ်လုပ်ချင်မြောက်မြဲဆက် deadline တွေ projects တွေကိုလုံးဝအချိန်နဲ့တပြေးညီအမြဲပေါ့နော်လုပ်နေရမျိုး working pace ကအရင်မြင့်နေပေါ့ဒီလို environment မျိုးရှိတဲ့ profession ကို dynamic profession လို့ခေါ်လို့ရပါတယ်And then နောက်တစ်ခုဒီမှာဆို number 4ကတဲ့ a drop in salary မှာသူက a drop ဆိုတာ salary ကိုချော့လိုက်တာလို့ပြောတာပေါ့နော်လစာပမာဏချော့လိုက်တာအဲဆိုသူနဲ့ဆန့်ကျင်လဲလစာပမာဏတိုးပေးလိုက်တာလို့ပြောရှင်နေဆိုရင် it is called a salary increment ပေါ့နော် salary increment လို့ခေါ်လို့ရပါတယ် increment ဆိုတာတိုးပေးလိုက်တယ်ဆိုတဲ့အဓိပ္ပာယ်ပါနော် and then number 5က compulsory redundancy တဲ့ compulsory redundancy ဆိုလို့ရှိရင်ကိုကမလုံးမဖြစ်ကိုမှတခြားရွေးချယ်ပိုင်ခွင့်မရှိတော့လို့ဒီအလုပ်ကနေပြီးတော့မှရှော့ချခင်လိုက်ရတယ်။သူနဲ့ဆန့်ကျင်ဘက်ဒါဆိုကိုရိုင်းကကိုရဲ့စိတ်လိုလည်းရ offer လုပ်မှာပေါ့ဒီအလုပ်ကနေ redundancy အနေနဲ့ချော့ချရဲ့အနေနဲ့ငါကမလုပ်တော့ဘူးငါကထွက်တော့မယ်ဆိုပြီးတော့စိတ်လိုလည်းရ redundancy ယူလိုက်တာမျိုးဆိုရင် we call that voluntary redundancy ပေါ့နော် voluntary redundancy okay redundancy လို့သုံးလို့ရပါတယ်Okay. Now so number 6က a full staff of workers တဲ့အဲ့တော့ a full staff of workers ဆိုတာအလုပ်သမားတွေအလုံးဝပြည့်နေတာတနည်းပြောရရင်လိုအပ်တဲ့ယာဒူးတနေရာမှာလုံလောက်ပေါ့နော်ပေါ်များဝန်ထမ်းတွေရှိရဲအဲဆိုသူနဲ့ဆက်ကြည့်ရင်ဝန်ထမ်းအင်အားကမရှိမဖြစ်လောက်လေးပဲရှိရဲပေါ့နော်အနည်းဆုံးပမာဏပဲဝန်ထမ်းရှိဆိုလို့ရှိရင် we call that a skeleton staff of worker လို့ခေါ်လို့ရတယ်နော်ဒါဆိုရင်ဝန်ထမ်းပမာဏက just the minimum amount ပေါ့နော် minimum amount ပဲရှိပါတယ်Okay. That's number 7, right? Someone who has a light workload and is paid a lot. အဲ့တော့သူကတော့ဒီမှာဆိုရင်တရားရောက်ကလည်းသူ့မှာ a light workload ဆိုတာကသူရဲ့ deal လုပ်ရတယ်ပေါ့နော်အလုပ်ပမာဏကနည်းတယ် light ဖြစ်တယ်ပေါ့ပါတယ်နည်းတယ် and is paid a lot ဒါပေမဲ့လို့အဲ့ဒီအလုပ်ထက်ပိုပြီးတန်နေပေါ့သူရတဲ့ပမာဏလစာပမာဏကပိုပြီးတော့မှများတယ်ပေါ့နော်ဒါဆိုရင်သူနဲ့ဆင်ခြင်ပဲလုပ်ရတဲ့အလုပ်ကများပြီးတော့မှပြန်ရတဲ့လစာတွေက is really low ပေါ့နော်အရင်နည်းတယ်ပေါ့ဒါမျိုးပြောရှင်နေဆိုရင် you can say so somebody who is overworked ပေါ့နော်ဒါဆိုရင်ဘယ်သူကလဲဆိုရင် who is overworked ဆိုရှင်အလောက်ကလုံးတိုက်တာပဲပြီးအများကြီးလုပ်ရတယ် and then ရတာကတော့အရင်နဲ့ပေါ့နော်ထိုက်တဲ့လောက်မရအောင် underpaid ပေါ့နော်ဒီလိုလေးပြောလို့ရတယ် and then number 8 an automatic pay rise each year ပေါ့နော်နှစ်တိုင်းနဲ့ automatic ဆိုအမြဲတမ်းရတာ
နော်အဲ့တော့သူကဒီ performance ကောင်းမကောင်းတော့နှစ်တိုင်းရတဲ့ဟာကိုပြောတာဒါကို automatic လို့သုံးတယ်အဲ့တော့ဒါဆိုသူနဲ့ဆန့်ကျင်တယ်အဲ့တော့ automatic မရဘူးကိုက performance ကောင်းမှရမှာ performance ဆိုလို့ရှိရင်မရဘူး performance ကကောင်းမွန်လောက်တိုင်းနေဆိုရင်တော့ရမှာဒါဆိုအဲ့လို bonus ကိုကြတော့အဲ့လို pay ကိုကြဘယ်လိုခေါ်ရလဲဆိုရင် we can see it is a performance related ပေါ့နော် performance ပေါ်မှာပဲမူတည်နေတယ် pay rates performance ပေါ်မှာမူတည်နေတယ်လစာပေါ့နော်မြင့်ပေးမလားလစာရော့မလားဆိုတာက performance ပေါ်မှာမူတည်ပါလေပေါ့နော်ဒီလေးဖြစ်ရမယ် okay ဒါဆိုရင် share ကဒီမှာ 6.3 လေးကိုကြည့်ပါမယ် choose the best verb or phrase to complete each sentence တဲ့အဲ့တော့စာကြောင်းတစ်ခု complete ဖြစ်အောင်ကိုကစလုံးတစ်လုံးပေါ့နော်အကောင်းဆုံး word တမမလို့ရှိရင် phrase တစ်ခုရွေးချယ်ပြီးတော့မှဖြည့်ပေးရမယ်အဲ့တော့ number 1 က Rafael has done the same job for the last 15 years and his job will be secure until he retires ဒါဆိုရင်သူရဲ့ဒီလွန်ခဲ့တဲ့15နှစ်လုံးဒီအလုပ်မှာပဲလုပ်ခဲ့တာပြီးလို့ရှိရင်သူရဲ့ဒီ job ကလည်းတဲ့ will be secure until he retires to retire လုပ်တဲ့အထိအနားယူတဲ့အထိပုံမှာ secure ဖြစ်နေမှာဒီလောက်ကပဲရှိနေအောင်ပါပေါ့နော်တည်ငြိမ်နေလို့ပြောချင်တာ so for Rafael ဒါဆို Rafael အတွက်အရေးကြီးဆုံးက job stability or job satisfaction is very important ဒါဆိုသူ့အတွက်ဘယ်ဟာကအရေးကြီးဆုံးဖြစ်မလဲဆိုရင်သူက15နှစ်လုံးဒီအလုပ်တစ်ခုပဲလုပ်ခဲ့သူ retires ဖြစ်တဲ့ဒီလုံးမှာပဲဆက်ရှိနေမှာအရင်တည်နေနေအပြောင်းလဲမရှိဘူးဒါဆိုအဲ့လိုတည်ငြိမ်မှုကိုပြောချင်တာဆိုရှင်တို့ဒီမှာဗာလေးကိုရွေးလို့ရမယ်ဆိုရင် we can choose job stability ပေါ့နော် stability ကိုရွေးလို့ရပါမယ် okay ဒါဆိုရင်ဒီမှာနောက်တစ်ခုက okay ဒီမှာ number 2က Kate has a good workplace or work life balance အဲ့တော့ workplace balance လား work life balance ရှိပါတယ် she never works late ဘယ်တော့မှနောက်ကျအောင်အထိအလုံးမလုပ်ဘူးပေါ့နော် and she often finds time to relax with her family ပြီးတော့သူ့မိသားစုနဲ့အတူတူအပန်းဖြေဖို့အချိန်နဲ့သူမှာအများကြီးရှိရယ် or go to the cinema in the evening ပေါ့နော်ညနေခင်းတွေမှာရုပ်ရှင်တွေသွားဖို့ရတယ်သူကအချိန်ကိုအများကြီးချန်ထားပေးရယ်ပေါ့နော်အဲ့တော့ဒီနည်းပြောရလို့ရှင်သူကအလုပ်ရော personal life ကိုရောကောင်း balance ဟန်ချက်ညီညီထိန်းထားနိုင်တယ်လို့ပြောချင်တာဆို we can say it is a work life balance ရှိရလို့ပြောလို့ရတာเนาะသူကဟုတ်ပြီဒါဆို number 3 လေးကိုကြည့်ပါမယ် after graduating from Manchester University ကနေ graduating ပြီးရဲ့နောက်မှာ Dan started to work in the run of the mill or fast moving film industry ဒါဆိုရင်တချို့ကဒီမှာသူက graduate ပြီးရဲ့နောက်မှာဆိုရှင် film industry တခုမှစပြီးတော့အလုပ်လုပ်ခဲ့တာပေါ့နော်အဲ့တော့ film industry ဆိုတာကတနည်းပြောရလို့ရှိရင် it is fast moving ဖြစ်တယ်အမြဲတမ်းအချိန်နဲ့တပြေးညီပေါ့နော်တနည်းပြောရလို့ရှိရင်အရင် rush လုပ်ရတဲ့ profession အမျိုးအစားတစ်မျိုး run of the mill လို့မျိုး steady ဖြစ်တဲ့အမျိုးအစားတစ်မျိုးမဟုတ်ဘူး film industry ရုပ်ရှင် industry နယ်ပယ်ကဒေသပေါက်ပုံမှာ fast moving ဖြစ်မှာပေါ့နော်အဲ့တော့ဒါဆိုရင်သူရဲ့အဖြစ်မှန်က fast moving လေးဖြစ်မယ်Okay, that's number 4 guys. Amy joined the law firm for the bonus or long-term career prospects they offered. So it would be hard work for the first few years, but she could later become a senior partner. So the first one, Amy got a law firm, law firm ကိုသူက join ခဲ့တာပေါ့နော် so for the bonus အတွက်လား or for the long-term career prospects they offer လားအဲ့တော့ long-term career prospect ဆိုတာယာတူအခွင့်အရေးတွေသူတို့ကနေပြီးနိုင်တဲ့ယာတူအခွင့်အရေးတွေကြောင့်မလို့ပေါ့နော်သူကဒီရဲ့ law firm ကိုပေါ့နော်ဒီရဲ့ law ဒီရဲ့ company ကို join ခဲ့တာပါ so it will be hard work for the first 3 years အဲ့တော့အစပိုင်းနှစ်တဲ့အတွက်တော့လုံးဝကို hard work တစ်ခုပဲဖြစ်မှာ but she could later become a senior partner ဒါပေမဲ့လို့နောက်ကြတာနဲ့သူကလုံးဝကိုအကြီးအကဲ partner တယောက်ဖြစ်လာနိုင်တယ်ဒါဆိုရင်ရေရှည်ကာလကြာလာတာနဲ့အများ career prospects တွေတိုးလာနိုင်ပါတယ် career အခွင့်အရေးတွေပို့ပြီးတော့မှကောင်းနေများတယ်လို့ပြောချင်တာဆို bonus career prospects တော့မဖြစ်နိုင်ဘူးဒါဆိုဒီ share တို့ဒီမှာဗာလေးရွေးလို့ရမှာဆိုရင် long term career prospects ပဲရွေးရမယ်ပေါ့နော် Okay, that's why here the 6.4 လေးကိုကြည့်ပါမယ် so each sentence in these pairs of sentences contain a mistake အဲ့တော့ဒီမှာဆိုလို့ရှိရင်လည်းစာကြောင်းတစ်ကြောင်းစီတိုင်းက mistakes ပေါ့နော်အမှားတစ်ခုစီပါပါတယ် correct them ဒါဆိုရင်အမှန်ပြင်ပေးပါလို့သူကပြောထားတယ် So number 1, she was on mother leave for 3 months after the birth of a baby. အဲ့တော့သူမရဲ့ကလေးလေးကိုမွေးဖွားပြီးတဲ့နောက်မှာသူကမိဖွားခွင့်3လရတယ်လို့ပြောတယ်။ဒါဆိုမိဖွားခွင့်ဆိုဒီချက်က mother leave လို့မသုံးရဘူး What do we say? ဘယ်လိုလေးပြောလို့ရမလဲ။မိဖွားခွင့်အမေတွေကမိဖွားခွင့်ပေးတာပါဆိုလို့ရှိရင် we can say it is called
maternity leave, right? Maternity leave error METRNITY maternity leave လို့ပြောလို့ရပါတယ်။ဒါဆိုရင်နောက်တစ်ခုကတဲ့ then her husband took further leave for 3 months ဒါဆိုအမျိုးသားဘက်ကနေပြီးတော့ကလေးဆောင်ရှောင်ခွင့်ယူတယ်ဆိုရှင် we call that paternity leave လို့ခေါ်တယ်။အဲ့တော့အဲ့ဒါလေးကို we can say PATERNITY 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 leave လို့ခေါ်တယ် father leave မဟုတ်ဘူးပေါ့နော် paternity leave and then number 2 Sarah has been on adopted leave since she and Brian welcomed their new 2-year-old child into their family အဲ့တော့ adopted leave ဆိုတာကဒီညမှာသူကကလေးကိုမှပေါ့နော်မွေးစားလိုက်တဲ့အခါမှာယူရဲခွင့်ဒါဆိုရင် adopted leave တော့မဟုတ်ဘူး we can say it is called adoption leave ပေါ့နော် adoption leave လို့ခေါ်တာပါဒါဆိုရင်ကလေးကိုမွေးစားလိုက်တဲ့အခါမှာကလေးနဲ့ပိုပြီးရင်းနှီးသွားအောင်ကလေးအတွက် take care လုပ်ဖို့ပေါ့နော်ယူရတဲ့ခွင့်ကာလကို adoption leave လို့ခေါ်ပါတယ်So Brian took volunteer redundancy from his job, which means he's at home too. အဲ့တော့သူရဲ့အလုပ်ကနေ volunteer redundancy ယူလိုက်တယ် volunteer redundancy ဆိုတာကလိုလားနဲ့ကိုဘက်ကနေပြီးတော့အလုပ်ကနေချောချပေးလိုက်တယ်လို့ပြောချင်တာအဲ့ဒါကိုစလုံးပေါင်းအမှန်ဒီ volunteer မဖြစ်ရဘူး voluntary လို့ဖြစ်ရမှာ right အဲ့တော့ we can say voluntary တော့ VOLUNTARY voluntary ဆိုပြီးဖြစ်ရမှာနော် okayဟုတ်ပါပြီဒါဆိုလို့ရှိရင်နောက်တစ်ခုကိုကြည့်ပါမယ် My holiday entitlements for it's 4 weeks a year အဲ့တော့ငါရဲ့ holiday entitlement အဲ့တော့သူဒီနေရာမှာပြောချင်တာကရပိုင်ခွင့်ပေါ့နော်အဲ့တော့အားလည်းရပိုင်ခွင့်တွေက4 weeks a year တစ်နှစ်မှာ4ပတ်ရတယ် The atmosphere in my place for work is very pleasant so I'm happy ဒါဆိုရင်သူ့ရဲ့အလုပ်မှာရှိတဲ့ the atmosphere ပေါ့နော်အရှိန်တွေကအရင်ကမှကောင်းနေ pleasant ဖြစ်တယ်ဒါကြောင့်မို့အရင်ပျော်ပါတယ်လို့ပြောထားတယ်ဒါဆိုရင် holiday ရပိုင်ခွင့်ကိုတချို့ကစလုံးပေါင်းအမှန်ဒီ holiday entitlement မဟုတ်ဘူး we call that holiday entitlement right entitlement တို့လေးဖြစ်ရပါမယ်နော် holiday entitlement That's number 4 ကတဲ့ when I applied for the job ဒါဆိုငါအလုပ်ကိုအလုပ်6တုံးကပေါ့နော်အလုပ်6တုံးက I was looking for join the dynamic team Okay ဒါဆိုဒီစာကြောင်းမှာရောဘာမှနေလဲဆိုရှာကြည့်ပါမယ်အဲ့တော့ looking for join so it's kind of awkward ပေါ့နော်ဒီမှာဘာလေးဖြစ်ရမလဲဆိုရင် looking to join a dynamic team ကို join ချင်တာ However ဒါပေမဲ့လို့ the interview jury gave an impression of complete boredom and lack of interestဒါဆိုရင် interview jury ဆိုတာကကိုအဲ့ interview ကိုတွားတဲ့အခါမှာတွေ့ရတဲ့အဖွဲ့ပေါ့နော်ဒါဆိုရင် interview jury လို့သုံးမယ်စာအမှန်ကဘယ်လိုသုံးရမလဲဆို interview panel လို့သုံးရမှာပေါ့နော်ဒါဆိုရင် PANEL panel interview panel ကိုအဲ့ interview panel မှာပါတဲ့လူတွေကပေါ့နော် They give an impression of complete boredom အဲ့တော့သူတို့ကိုကြည့်ရလုံးဝပြင်းငြင်းငွေစရာကောင်းနေပြီးတော့ lack of interest အဲ့စိတ်ဝင်စားမှုမရှိဘူးပေါ့နော်ဒီလိုပြိပမျိုးလေးပြောထားတာပါဒါဆိုနောက်တစ်ခု number 5 က The factory had to operate with a skeletal staff during the economic crisis there had been a large number of compulsive redundancy Okay ဒါဆိုတော့ဒီမှာအဲ့ဒီ economic crisis ပေါ့နော်စီးပွားရေးပြဿနာရဲ့အတွင်းလုံးကတဲ့ဒီမှာဆိုရင်အနည်းဆုံးဝန်ထမ်းပမာဏနဲ့ပဲ operate လုပ်ခဲ့ရတယ်ဝင်ခဲ့ရလို့ပြောချင်တာဆို skeletal staffs ဒီမှာဘာလေးသုံးရမလဲဆိုလို့ရှိရင်စလုံးပေါင်းရေးမှာ so we can say skeleton skeleton staff ဒီလိုလေးပြောရမယ် and then နောက်တစ်ကြောင်းကြည့်မယ်ဆိုရင် there had been a large number of compulsive redundancyဒါဆိုရင် charity မှာ compulsory redundancy ဆိုတဲ့အစာဘာလေးဖြစ်ရမလဲဆိုရင် compulsory redundancy ဆိုမှအမှန်ဖြစ်မှာပေါ့နော် compulsory redundancy ဆိုမှကိုကစိတ်လိုလဲရကောင်မှဒီရဲ့အလုပ်ကိုင်း redundancy ဖြစ်မယ်ချော့ချလိုက်ပါမယ်လို့ကိုကနေပြီး offer ပေးတာမျိုးပေါ့နော် compulsory redundancy လို့သုံးလို့ရပါမယ် And then number 6, I get some good perks in my new job. So I get a company car and free health security. So that's when I got it. Company ဒီကနေ company ကကားတွေကိုပြီးလို့ရှိရင်ကျမကြီးအာမခံနေလေရတယ်လို့ပြောချင်တာအဲ့ဒါတွေက salary အပြင်ကနောက်ထပ်အပိုဆောင်ရတယ် extra benefits တွေ right အဲ့တော့ extra benefits ကိုဒီနေရာမှာ parts ဒါဆို price ကစလုံးလေးမှားနေတာပေါ့နော်အဲ့တော့ဘယ်လိုလေးပြင်ရမလဲဆိုရင် we can say it is parts PERKS parts that means extra benefits you get apart from salaries from your job okay and then there's other tiny little mistakes here only one mistake left, which is health security. We don't say health security, right? That's why we call that health insurance. Health insurance, so that's another mistake that I've encountered. Okay, so for 6.1, it's over to you. That means you have to try it yourself.
So what does job satisfaction mean to you ဒါဆိုရင် job satisfaction က main အတွက်ဘာအဓိပ္ပာယ်လေးရှိလဲဒါဆိုကိုယ့်အတွက် job satisfaction ကဘယ်လိုအဓိပ္ပာယ်ရှိလဲ maybe you can practice speaking with this question or you can do a writing task with this question. And then next one, do you think financial rewards is more important than job stability or work-life balance? ဒါဆိုရင် financial reward financially ပေါ့နော်သူကဒီဝင်ငွေအများကြီးရဖို့ကအရေးကြီးလားဒါမှမဟုတ်လို့ရှိရင်သူထက်ဒီ financially rewarding ရဖို့ကကျန်တဲ့ job stability အလုပ်မှာတင်းတင်းငြိမ်ငြိမ်နဲ့ပေါ့နော်ဒီလောက်က stability ဖြစ်ဖို့ကအရေးကြီးလားအော်ဒါမှမဟုတ်ရှင် work life balance ရဖို့ကအရေးကြီးရလို့ထင်လား work life balance ဆိုတာကအလုပ်နဲ့ personal life နဲ့ကိုကောင်းကောင်းဟန်ချက်ညီညီ balance တကြထိမ့်သိမ့်နိုင်တာမျိုးကိုဆိုလို့ရှင်တာ so what do you think is more important this one or that one so you can make a speaking task or a writing task using these questions okay so that's all up to you